بسم الله الرحمن الرحيم نحمده ونصلي على رسوله الكريم أما بعد لذاتي تناتوكاشين تروزين بولو كميا جنو طهارت نبتبيرو مسألة ريغو لنغير يكا تيمجا نيزيب شباري ديرو إن شاء الله ديني اسيزي ما وزونة بتتتي أچو تيتين تيتايتي مسألة أچو غو تيمجا دوما بشباري ဒီတော့ကျွန်တော်တို့အားလုံးသိကြတဲ့ဝုဇူမှာဖရက်စ်ဘာနာကူရှိလဲဆိုတော့ဝုဇူမှာဖရက်စ်၄ခုရှိပါတယ်ဝုဇူရဲ့ဖရက်စ်၄ခုကပထမတစ်ခုကမျက်နှာတစ်ခုလုံးကိုသိခြင်းဒုတိယတစ်ခုကလက်ကိုတစ်ထောင်စီအပါဝင်စီခြင်းတတိယတစ်ခုကဥကောင်းရဲ့၄ဘုံတစ်ဘုံကိုမဆာလုံခြင်းစတုထတစ်ခုကခြေထောက်ကိုချိန်မျက်စီအပါဝင်စီကျော်ခြင်းဒါကဝုဇူရဲ့ဖရက်စ်၄ခုဖြစ်တယ် အဲ့ဒီဖရက်စ်၄ခုကိုကျွန်တော်မြေကုရ်အန်မှာအလ္လာရှင်ဆူရာမာအီဒါမာဒီအာယတ်တော်ရာယူလဒီနာအာမနူအီဒါကွမ်တုမ်အီလာဆ်ဆလာတီဖဂစီလူဝူဂျူဟကွမ်ဝအီဒီယကွမ်အီလာလ်မရာဖီကီဝမ်ဆာဟူဘီရူအူစီကွမ်ဝအရ်ဂျူလကွမ်အီလာလ်ကာဘိုင်ဆိုတဲ့ဒီအာယတ်မှာအလ္လာရှင်အတိအလင်းအမိန့်ရှိထားတယ်ဒါတော့ဒီအာယတ်ကအထောက်ထားနေဝူဇူရဲ့ဖရက်စ်ကလေးခုပေါ့နော်ဒါတော့ဝူဇူရဲ့ဖ
နာရဲ့အတိုင်းအတာကဘယ်လောက်လဲဒီလိုဖိကပညာရှင်တွေကတင်ပြတယ်မျက်နာဆိုတာဒါကိုခေါ်တာလူတယောက်တယောက်နဲ့တယောက်မျက်နှာချင်းဆိုင်ပြီးကြည့်ရင်ကိုယ့်မျက်လုံးကသူ့ရဲ့မျက်နာကိုဘယ်လောက်အတိုင်းအတာမြင်ရလဲအဲ့ဒါဒီမျက်နာပဲအဲ့ဒီလောက်အတိုင်းအတာကိုပြည့်အောင်စေးရတော့အဲ့ဒီလောက်အတိုင်းအတာဒီဘယ်ကနေဘယ်ထိလဲဆိုတော့ကျွန်တော်တို့ဒီနှစ်ဖူးရဲ့ဒီထိတ်ကန်နေပြီးတော့ကျွန်တော်တို့သဘင်းပေါက်တဲ့ဒီနေရာပေါ့နော်အဲ့ဒီကနေစပြီးတော့တော့ဒီမေးအောက်အထိတော့ဒီဘက်နရင်ထိတ်ခန့်နေဟိုဘက်နရင်ထိတ်အထိအဲ့ဒါဒီဒါမျက်နာရဲ့အတိုင်းအတာပဲအဲ့ဒီမျက်နာဘင်းပေါ်မှာရှိတဲ့နေရာအလုံးကိုဝူစုလုပ်တဲ့နေရာမှာရေရောက်ဖို့ရေးစေးဖို့လိုအပ်တယ်ဒီတော့မျက်နာရဲ့မျက်နှာဘင်းကိုစေးရဒီတော့ဒီထဲမှာကုလီလောက်တာနှာခေါင်းနဲ့ရေသွင်းတာဒါကဖရက်စတယ်မှာမပါအကြိမ်လူတယောက်ကကိုလီမလုပ်ပဲနှာခေါင်းနဲ့ရေမသွင်းပဲမျက်နှာကြီးပဲတင်လေဝစုကတော့ပိုင်နေဒါကဖရက်စအတာဖြစ်သွားပြီဖရက်စတောင်းကြီးသွားပြီတော့ဒီတော့ကိုလီလောက်တာနှာခေါင်းနဲ့ရေသွင်းတာကဖရက်စမို့ဒါကတော့ဆွန်းနတ်ပဲတော့ဒီတော့မျက်နှာရဲ့အဓိကမျက်နှာရဲ့ဖရက်စအတိုင်းအတာဒီမျက်နှာရဲ့ပြင်တစ်ခုလုံးကိုဆေးရတော့ဒီတော့ဒီနေရာမှာတချို့နေတယ်တော့ကျွန်တော်တို့ဒီမျက်လုံးပေါ့မျက်လုံးဆိုရင်ရောမျက်လုံးဆိုရင်လည်းမျက်လုံးရဲ့အပေါ်ကိုပဲဆွေးရမယ်ဒီမျက်လုံးအပင်မျက်စံမျက်အိမ်တွေမပါဘူးမျက်အိမ်တွေမပါဘူးဒီမျက်လုံးရဲ့တော့ဒီအပေါ်ပိုင်းမျက်ခွန်ပေါ်မျက်လုံးရဲ့ဒီဘေးပတ်ပတ်လေးပေါ်တနည်းအားဖြင့်မျက်နှာရဲ့အပေါ်မှာရှိနေတဲ့အသားအကုန်လုံးကိုဆေးရတော့ဒီအလေးကတော့မျက်လုံးအတွင်းထဲမှာရှိနေတဲ့တော့မျက်စံမပါဘူးပေါ့နော်ဒီအတွက်ကြောင့်ကျွန်တော်တို့မျက်ကမှန်နေပါလိတတ်တယ်သူဆိုရင်ဝူစုလုပ်ဖို့အတွက်မျက်ကမှန်ချွတ်စရာမလို့အဲ့ဒီမျက်ကမှန်တက်လျက်သားနဲ့ပဲသူဝစုလုံးလိုက်ဝစုပိုင်တယ်နောက်တစ်ခုကနှက်ခမ်းနှက်ခမ်းဆိုရင်လည်းပဲနော်ဖရက်စ်ကအတိုင်းတာကတော့ကျွန်တော်တို့ဗစက်ကိုပိတ်လိုက်ဘလောက်အတိုင်းတာအပြင်မှာမြည်နေရလဲပုံနေရလဲအဲ့ဒါဒီတာဖရက်စ်ပေါ့နော်ဖရက်စ်ကအတိုင်းတာဒီတော့နှက်ခမ်းရဲ့ဒီအပြင်ပိုင်းဒါဒီတာမျက်နှာထဲမှာအကျုံးဝင်တယ်ဒါဒီလည်းပဲနော်ဖရက်စ်ဖြစ်ဒီတော့အဓိကတင်ပြချင်တာကဝစုမှာဖရက်စ်ပါလဲဆိုတာကိုကျွန်တော်တို့သိဖို့လိုအပ်တော့ဟိုပါကြောက်လဲဆိုရင်တော့ဒီတော့တစ်ခါတစ်ခါပြီးလို့ရှိတယ်အများကြီးလူတွေရှိတယ်ဒီမှာရေကအရန်နေလို့တော့ဝူဇူကိုဖရက်စ်လောက်ပဲလှုပ်လိုက်ပါလို့ပြောရင်ဝူဇူရဲ့ဖရက်စ်ကဘာလို့လဲမသိတော့အဲ့တော့မသိတဲ့အခါကျတော့ဟိုအဆအဆုံးလှုပ်နေတဲ့သူတယောက်ရေတုံးလိုက်တာနောက်လူကြီးမလောက်တော့တော့ဒီတော့ဝူဇူကတော့ရေလုံးလုံးနောက်နောက်ရှိတဲ့အချိန်မှာဝူဇူကိုလုံးဝပြပြဝဝလှုပ်ကမယ်ဆွန်နတ်နီလန်းနဲ့ညီလှုပ်ကအဲတစ်ခါတစ်ခါပြီးလို့အချိန်နေပေါ့ရေကနည်းနည်းလေးပဲရှိတယ်တော့ကျွန်တော်တို့လမ်းကြီးတစ်ပိုင်းသွားတော့ရေတံဘူးတော့တပူးစာလောက်ပဲဒီတော့ဖရက်စ်လောက်စီးဆိုတော့တော့ဖရက်စ်ပါလေမသိရင်အဲ့ဒီမှာခတ်တော့တခါတခါဒီလိုအချိန်လေးလဲကြုံရတတ်ဥမာဖြစ်ကိုဝူဇူကိုအစအနေအဆုံးတခါလေးလုံးမယ်ဆိုရင်တော့ဥမာနမတ်အချိန်ကုန်သွားတော့နမတ်အချိန်ကုန်တော့နမတ်ချိန်ကကျွန်တော်တို့ခရီးတစ်ပိုင်းအမြဲသွားတော့ဒါမျိုးခဏခဏကြုံရတယ်တနည်းရောက်တယ်တော့နမတ်အချိန်ကုန်မှု3-4မိနစ်ပဲခြံတော့တော့အမြန်ဖတ်ကအမြန်ဖတ်ရမယ်ဆိုတော့ဝူဇူလောက်တော့
ဝူဇူကိုဖရက်လောက်ပဲဒီနေရာမှာဆွန်နတ်တိတ်လို့ဘူးအကြီးမကြီးတော့ဘာလို့လဲဆွန်နတ်ကိုဘီးဆိုင်ပြီးလုံနေဒီဘက်ကဖရက်လွတ်သွားလိမ့်မယ်ဖရက်နမတ်လွတ်သွားလိမ့်မယ်ဒီတော့တီးအတွက်ကြောင့်မလို့ဝူဇူရဲ့ဖရက်ကိုတည်ထားရအဲပုံမှန်အချိန်နေမှာတော့ဝူဇူကိုဆွန်နတ်တိတ်လိုက်အတိုင်းကြာကြာနောက်နာလုံဖို့လိုအပ်တယ်နော်အဲ့ဒီအတွက်ကြောင့်မလို့လူတယောက်ကအကဲဝူဇူရဲ့ဖရက်ပဲလို့ဖရက်ပဲလို့မဆိုင်သူဘာသာကြီးကိုနော်ဒီလိုအဲ့လိုမျက်နှာတင်ရင်အဲ့ဒါအဲ့ဒီမျက်နှာတက်တာဒါအထမမြောက်ဘာဖြစ်လို့လဲဆိုရင်သူကဒီနှခမ်းရေမရောက်တော့တော့ဘာလို့လဲဆိုရင်သူကနှခမ်းအဲ့လိုလုံထားတာ ਉਹ တော့အဲ့ဒီအတွက်ကြောင့်မလို့တော့ဒီနှခမ်းပေါ့ကျွန်တော်တို့တယောက်နဲ့တယောက်ပုံမှန်မဆက်ပိတ်ထားတဲ့အချိန်ကြာရင်မြင်ရတဲ့နှခမ်းရဲ့အပေါ်သားတနည်းအားဖြင့် main ကလေးတွေနှခမ်းကြီးဆိုးတဲ့နေရာပေါ့လေအဲ့အဲ့ဒီနေရာဒီဒါဟိုစတေ့စီရမယ်တဲ့မှာပါတယ်နောက်တစ်ခုကတော့မြခုံးပေါ့မြခုံးမွေးတွေပါတွေကမြခုံးမွေးနဲ့ตาတွေတော့အရန်ထူထဲနေတယ်ဆိုရင်တော့အတွင်းနဲ့ရေရောက်ဆရာမလို့အကြေးအရန်ထူထဲနေတာမဟုတ်ကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့လူအများစုရဲ့မြခုံးမွေးနဲ့ตาတွေကဒါလောက်ထူထူထဲထဲမရှိကြပါဘူးဒီအတွက်ကြောင့်မလို့တော့ဒီအတွင်းနဲ့ရေရောက်ဖို့လိုအပ်တယ်တော့ဒီတော့အတီအတွင်းနဲ့ပေါ့မြခုံးသားမိသားပေါ့ဒီရေရောက်ဖို့လိုအပ်တယ်နောက်တစ်ခုကတော့ကျွန်တော်တို့ဒါကမျက်နှာရဲ့အတိုင်းဒါပေါ့နော်။တော့အကယ်၍လက်ကိုစီးတယ်ဆိုရင်လက်ကတထောင်စစ်အပါဝင်စီးရ။တထောင်စစ်အထိမဟုတ်။တထောင်စစ်အပါဝင်စီးရ။တထောင်စစ်အပါဝင်စီးရ။တော့ဒီတော့တထောင်စစ်တစ်ခုလုံးတော့ကိုစီးတဲ့နေရာမှာတထောင်စစ်တစ်ခုလုံးပါသွားရ။တထောင်စစ်အထိပဲစီးရမှာမဟုတ်။တထောင်စစ်ကိုကြော်ပြီးတော့စီးရ။တော့ဒါကဒုတိယမြောင်ဖရက်စကန်လက်။တော့နောက်ထပ်တစ်ခုကမဆာ။တတိယမြောင်ဖရက်စကဥပေါင်းမဆာ။ဒီတော့ဥပုံမဆမ်းသည်ဖရက်စကေအတိုင်းတာက၄ဘုံဘုံတစ်ဘုံ။နော်၄ဘုံဘုံတစ်ဘုံမဆာလောက်တာ။နော်ဒီတော့လူတစ်ယောက်ကဖရက်စကေအတိုင်းတာဆိုရင်ဒါလောက်မဆာလောက်လိုက်တယ်ဆိုရင်လည်းပြီးသွားပြီ။ဒါဖရက်စ်အတာဖြစ်သွားပြီ။သူ့ဘီမဲ့လည်းပဲဆွန်နတ်ကပါလေဥပုံတစ်ခုလုံးကိုမဆာလောက်တာဒါဆွန်နတ်ပြက်။နော်ဒီတော့ဝူဇူကိုလောက်တဲ့နေရာမှာတော့နော်ကျွန်တော်တို့ဆွန်နတ်သီလအတိုင်းလောက်ရမယ်။ဒီတော့ကျွန်တော်အခုရှင်းပြတာကဖရက်စ်ပါလေဆိုတာသိအောင်ရှင်းပြတာဖြစ်တယ်။အဲ့နောက်ထပ်တစ်ခုကပါလဲဆိုတော့ခြေတော့ကိုရေးစည်းတာ။နော်ဒီနေရာမှာလည်းပဲနော်ခြေမျက်စိအပါဝင်ခြေမျက်စိကိုအကျုံးဝင်ပြီးတော့စေးရခြေမျက်စိအထိပဲမဟုတ်ခြေမျက်စိခြေဖနောက်ခြေဖဝါခြေဖမိုးခြေချောင်းချအကုန်ပါလေ။နော်အဲ့ဒါကိုစေးရနော်ဒါဒီဝူသူရဲ့ဖရက်စ်လေးခုပေါ့နော်။ဒီတော့ဖရက်စ်လေးခုမှာကျွန်တော်တို့၃ချိန်၃ချိန်လုပ်တယ်။ဒါဆွန်နတ်နော်တစ်ချိန်လေးလုပ်ရင်လည်းပဲဖရက်စ်ကတော့တောင်းခြေသွားပြီ။ဒါပေမဲ့ forest တီးခုမှာ forest တီးခုလုံးပေါ့လေးခုလုံးမှာစီးရတဲ့နေရာက3ခုမဆလုရတဲ့နေရာကတစ်ခုတော့မဆလုရတဲ့နေရာကတော့ပြဿနာမရှိဘူးဒီအပေါ်ရန်လေးဆွတ်သွားရင်ရတော့သူ့ပြင်မဲ့လည်းပဲစီးရတဲ့နေရာ3ခုကိုစီးတဲ့နေရာမှာနည်းနည်းလေးမှခြံသွားလို့မရဘူးပြပြဝဝရေရောက်ဖို့ရေစီးဖို့လိုအပ်တော့ဒီတော့လူတစ်ယောက်ကဒီ forest အတိုင်းတာပေါ်မှာတော့သူဒန်းဆိုးထားတန်းဆူထားတယ်ဆိုရင်တော့ဒါပြဿနာမရှိဘူးဒန်းကတော့ तू ကအသားလေးကိုရီရောက်ချင်းမှာဒါအသားစီမဖြစ်စေအဲ့ဒီအတွက်ဒန်းဆူထားရင်လည်းပဲဝူစုလုံးလို့ပိုင်တယ်သူပဲလည်းပဲ तू ကဘာဆူထားလဲဆိုတော့လက်သိန်းညီဆူထားတယ်နှက်ခမ်းညီဆူထားတယ်ဒါတော့လက်သိန်းညီဒီတော့လက်သေးအပေါ်မှာ तू ကလက်သေးဒီဒါလက်ထဲမှာအကျုံးဝင်နေလေလက်သေးပေါ်ရှိရောက်ရသူပဲလက်သိန်းညီဆူထားရင်လက်သိန်းညီဒီလက်သေးပေါ်ရှိရောက်ဖို့အသားစီဖြစ်တဲ့အတွက်တဲ့တဲ့နီဆိုထားလို့မစုလို့ရမစုမပိုင်လက်တဲ့နီအင်းကျွတ်ကဒီတိုင်းမဲ့နှက်ခမ်းနီနှက်ခမ်းနီမှာလေအခုနောက်ပိုင်းပေါ်တဲ့နှက်ခမ်းနီတော်တော်များများကတော့တော်တော်လေးဟိုနှက်ခမ်းနီတွေကအကောင်းစားတွေထွက်လာတော့တော့နှက်ခမ်းတောင်းတောင်းမပြတ်တော့တော့သူတို့ကနှက်ခမ်းအပေါ်မှာလုံးဝဒါစီးလိုမျိုးလုံးဝကာပြီးသားဖြစ်သွားတယ်ဒီတော့နှက်ခမ်းအတွင်းကြီးရောက်ဖို့တော့ဟိုအကာစီးဖြစ်နေတယ်အဲ့ဒီတော့တော့ဝူစုလုတဲ့နေရာမှာနှက်ခမ်းနီကိုလည်းပဲချုပ်ကနောက်တစ်ခုကကျွန်တော်တို့အိမ်တုပ်စီးတွေတော့လက်တွေခြေတွေမှာဝူဇူရဲ့ forest နေရာတွေမှာပြီးနေတယ်ဆိုရင်အရာကိုအတိချာချစ်ထုတ်ကမဘာလို့လဲဆိုရင်အရာဒီလည်းပဲခြေရောက်ဖို့အတားစီဖြစ်စီဒီတော့လူတယောက်မှာတော့တချို့ချို့လူမှာလက်ငါးချောင်းအပြင်လက်တိတိလေးတစ်ချောင်းထပ်ပေါက်နေတာရှိတယ်เนาะအဲ့ဒါဆိုရင်အဲ့ဒီတိတိလေးဒီလည်းပဲ forest ထဲမှာအကျုံးဝင်နေအရာကိုလည်းပဲထည့်ပြီးတော့ဆေးရအဲ့တချို့ချို့လူလက်ကလက်သေးပုံမှန်ထပ်ပူရှိနေတယ်ပုံမှန်ထပ်ပို့ပြီးတော့အရှိကြီးသူထားထားတယ်အဲ့ဒီလိုဆိုရင်သူ့ရဲ့လက်သေးအောက်တော့သူဒီတိုင်းအမှုမဲ့အမှတ်မဲ့စီးလိုက်တော့လက်သေးကရှည်နေတဲ့အခါကျတော့
لتي او اتوينه كو شي ما ياو ناي بو فيت توا دات ادي لو لتي او كو شي وين بو ادوا لتي اشي دي تاي يارو لتي اشي ثا را ما باين نو لتي اشي ثا مي ثا ده سو يين ارا كو بيو ساي يا نو نو دو تكو با لاي سو رو جنرو او غوسو لوت ده نيا ما مسا لوت ده اخا ما مسا لوت ده اخا ما جنرو او لت سي ده لت كو دراون سي ا باون وين سي ده نو سي بيو وا رو တထဲမှာစူးနေတဲ့ရှည်လေးတွေရှိတယ်။တော့အဲ့ဒါနဲ့ပဲကျွန်တော်တို့မဆာလုပ်လိုက်တယ်ဆိုရင်လည်းရတယ်။တော့ရေအစ်စ်ထက်ယူရင်လည်းပဲပူလို့ကောင်းတယ်။ရေအစ်စ်ထက်ယူရင်လည်းပဲပူလို့ကောင်းတယ်။လက်ကိုစေးပြီးစေးလိုက်တဲ့အခါမှာလက်မှာရေချန်နေသေးတယ်လက်မှာကြီးတစ်ပါးကြီးသုံးလက်မှာတက်ရေချန်နေသေးတယ်။အဲ့ဒီရေအဟောင်းနဲ့မဆာလုပ်ရင်လည်းပဲရတယ်။မဟုတ်ဘူးရေအစ်စ်ထက်ပြီးတော့မဆာလုပ်လိုက်ရင်ပူလို့ကောင်းတယ်။ဒါပေမဲ့ဒီလိုရေနဲ့တော့မဆာလုပ်လို့မရဘူး။ဥမာအဖြစ်တော့ကျွန်တော်လက်ထက်မှာရေမရှိဘူး။တို့ဗိမဲ့အခုနလက်ကိုစေးထားတော့လက်မှာရည်တွေကစိုးနေတယ်။နော်အဲ့ဒီစိုးနေတဲ့ရည်ကိုပဲဒီလိုတုတ်ပြီးတော့မစားလုပ်လိုက်တယ်ဆိုရင်နော်အဲ့ဒီလိုဆိုရင်နော်မရဘူး။ဘာလို့လဲဆိုရင်ဒါကမာယူမုစတာမလ်ဖြစ်တယ်။နော်မာယူမုစတာမလ်ဆိုတာသုံးပြီးသားရည်ဖြစ်သွားပြီ။ဒါတော့သုံးပြီးသားရည်မဖြစ်ရဘူး။နော်လက်ထဲမှာရည်ပူနေတဲ့ရည်ချန်နေတဲ့အဲ့ဒါနဲ့မစားလုပ်လိုက်တယ်ရတယ်။နော်မဆိုရင်နော်ထပ်ပြီးတော့ပိုက်အောင်မှာရည်အသေးထပ်ယူလိုက်တယ်။ယူပြီးတော့အဲ့ဒါနဲ့မစားလုပ်လိုက်တယ်ဆိုရင်ရတယ်။ဒါတော့မစနဲ့gas လည်းနဲ့နှမျိုးရှိတယ်။ကိုစုရဲ့အစိပ်ပိုင်း၄ခုမှာ၃ခုသည်ဆေးရတာ။တစ်ခုသည်မဆလုပ်ကဒါတော့ဆေးတယ်ဆိုတဲ့နေရာမှာဆေးချင်းအထမြောက်လို့ပါလို့အဲ့လေတော့ကျွန်တော်တို့တော့ဆေးလိုက်တဲ့အစိပ်ပိုင်းကလည်းအနည်းဆုံးရေ၁၀ဆက်၂ဆက်တော့အောက်ကိုဆေးကြရမယ်။အဲ့ဒါမှဆေးချင်းအထမြောက်တော့အဲ့ဒါမှဆေးချင်းအထမြောက်တော့လို့မဆိုရင်ရေနဲ့ပုတ်လိုက်သလိုဖြစ်နေလေ။တော့ဒီတော့တစ်ခါတခါရေအရန်နေလို့နည်းနည်းနဲ့ဝူစီလုံးကရင်လည်းဝူစီလုံးလို့တော့ရတယ်။ဒါပေရေ၁၀၂၀လောက်တော့လက်ကန်နေပြန်ကြတဲ့အတိုင်းဒါအဲ့လောက်ထိတော့ဆူရွှဲရအဲ့လောက်တော့မှမဆူရွှဲဘူးဆိုရင်တော့ဒါကရေနဲ့လက်ကိုပုတ်လိုက်တကယ်လို့ဖြစ်နေတယ်။အဲနောက်တစ်တစ်ခုကဘာလဲဆိုတော့မဆာလုပ်တဲ့နေရာမှာတော့ဥကောင်းဆူရွှဲစရာမလိုမဆာသည်ဆူနေတဲ့လက်နဲ့ဥကောင်းကိုပုတ်လိုက်ရင်ရတယ်။တော့ရေတွေဥကောင်းပေါ်မှာတင်ချန်နေရမယ်ရွှဲနေရမယ်အဲ့ဒီအလိုသဘောမဟုတ်နောက်တစ်ခုကတော့ဒီလက်စွပ်ဝတ်ထားတယ်လက်စွပ်ဝတ်ထားတယ်ဆိုရင်လက်စွပ်အောက်ကြီးရောက်ဖို့လိုအပ်ဒါတော့လက်စွပ်အောက်ကိုကြီးရောက်ဖို့အတွက်လက်စွပ်ကိုလှုပ်ပေးရတော့ဒါကတော့ဝုစုရဲ့ Ferris နဲ့ပတ်သက်ပြီးတတိထားမယ်အချက်တည်းဖြစ်ဒါတော့ဝုစုကိုဆွန်နတ်နီလန်းနဲ့အညီပြပြဝဝဆွန်နတ်နီလန်းနဲ့အညီလှုပ်ချင်တယ်ဆိုရင်တော့ဝုစုရဲ့ဆွန်နတ်စုစုပေါင်း14ချက်တင်ပြတော့နံပါတ်1ဝုဇူလုပ်တဲ့နေရာမှာနိယတ်လုပ်ပါလေနိယတ်လုပ်ပါ။တော့ဒီတော့ဝုဇူမှာနိယတ်တုံရင်ဝုဇူရဲ့ဆဝါအဖြစ်ဝါရ။ဝုဇူမှာနိယတ်မလုပ်ရင်ဝုဇူတော့ပိုင်သွားမယ်။ဟနာဖီမဇတ်မှာဆဝါတော့မရ။ဒီတော့ဝုဇူရဲ့ဆဝါတည်ရှိတယ်။ဝုဇူရဲ့အစိပ်ပိုင်းတွေကိုစီးတဲ့အခါမှာအဲ့ဒီအစိပ်ပိုင်းနဲ့လှုပ်ထားမိတဲ့ကိုနာစဂီရာတွေကျွတ်သွားတယ်။အဲ့ဒါဝုဇူရဲ့ထုံမြတ်မှုလေ။တော့ဝုဇူရဲ့ဆဝါတည်အဲ့ဒီဆဝါတည်ကတော့နိယတ်လုပ်တဲ့သူပဲရလိမ့်မယ်။ဒီလိုဝုဇူရဲ့နီယတ်ဘယ်လိုလုပ်မလဲ။တော့ဘယ်လိုလုပ်မလဲဆိုရင်ဝုဇူလုပ်ဖို့စတဲ့အခါမှာတော့ကျွန်တော်မျိုးတန်ရှင်းမှုတန့်ပြန်မှုရယူရန်ဝုဇူလုပ်ပါတယ်စသဖြင့်ပေါ့။တော့အဲ့ဒီလိုစိတ်ကယေရှုပြီးတော့ဝုဇူလုပ်ပါ။တော့ယေရှုပြီးတော့ဝုဇူလုပ်ကအဲ့တော့စိတ်ထဲကယေရှုလိုက်ရင်ရပြီနှုတ်တယ်နှုတ်ရှာတယ်ကနေစူနေစရာမလိုအောင်။တော့ဒီတော့အဲ့ဒီလိုနီယတ်လုပ်ခြင်းဆွန်နတ်ဖြစ်။နောက်တစ်ခုကတော့ဝုဇူကိုဘစ္စမစ်လာနဲ့အစပြုခြင်းဆွန်နတ်ဖြစ်။ဘစ္စမစ်လာبسم الله الرحمن الرحيم صادفش وضو ကိုတော့တချို့ကျမ်းတွေမှာ بسم الله والحمد لله တော့صادفش ပေါ့เนาะတော့ဝုဇူကို بسم الله နဲ့အစပြုခြင်းဆွန်နတ်ဖြစ်တယ်တော့ဒီတော့ဝုဇူရဲ့အစမှာတော့ခန္ဓာကိုယ်ဒီတစ်ခုမှမစည်းခင်အရင်တော့လက်နှစ်ဖက်ကိုလက်ကောက်ဝတ်အထိ၃ချိန်စည်းလိုက်ခြင်းလက်ကောက်ဝတ်တဲ့နေရာအထိ၃ချိန်စည်းလိုက်ခြင်းဒါဆွန်နတ်ဖြစ်တယ်နောက်တစ်ခုကကျွန်တော်တို့မစ်ဆွာသုံးလိုက်တာတော့မစ်စဝတ်တုံတာဒီတော့ဒီစမရှိထားတယ်မစ်စဝတ်တုံပြီးဝုဇူလုပ်တဲ့သူနဲ့မစ်စဝတ်မတုံမဲ့ဝုဇူလုပ်တဲ့သူနဲ့နမတ်မှာဆဝတ်ပေါင်းအစ80กว่าတယ်အဲ့ဒီလိုလာရှိထားတယ်ဒါတော့မစ်စဝတ်ပြထွတ်မြတ်မှုတွေအများကြီးပဲဒါတော့မစ်စဝတ်တုံခြင်းဆွန်နတ်ဖြစ်မစ်စဝတ်တုံနေနောက်ဆုံးမစ်စဝတ်မရှိရင်တော့မှတော့လက်ကလေးနဲ့သွားဒီကိုပုတ်တိုင်လိုက်တာတော့ဒါဆွန်နတ်ဖြစ်တော့နောက်တစ်ခုကကုလီလုပ်တယ်ဝဆက်ထဲကိုကြီးသွင်းပြီးပြန်ထွေးတယ်အဲ့ဒါကို၃ချိန်လုံးချင်းဆွန်နတ်ဖြစ်တယ်။နောက်နှာခေါင်းနဲ့ရေသွင်းပြီးစီချောတာ၃ချိန်လုံးချင်းဆွန်နတ်ဖြစ်တယ်။
เนาะဒီတော့ပစက်နဲ့နှာခေါင်းကိုစီးတဲ့နေရာမှာတိတိချာချာထိထိရရောက်စီးခြင်းဆွတ်နှက်ဖြစ်တာအပေါ်ရန်ဗဇလီကြီးထည့်ပြီးထွေးလိုက်တာမျိုးမဟုတ်ပဲねเนาะဒါရိုဇာမရှိတဲ့အခြေအနေမှာပေါ့ရိုဇာရှိရင်တော့အလောက်တီလို့ဆရာမလို့ပုံမှန်အခြေအနေမှာထိထိရရောက်ဗဇတဲ့ကြီးထည့်တိချာပစက်ထဲမှာရီကိုမှီနှောင့်ပြီးတော့မှပြန်ထွေးတာနှာခေါင်းလေးကိုလည်းတိချာထိထိရရောက်စီးတာเนาะအဲ့ဒါဆွတ်နှက်ဖြစ်တယ်နောက်တစ်ခုကဘာလဲဆိုတော့เนาะဒါရီဒါရီကိုခေလာလှုပ်တာเนาะဒါရီကိုခေလာလှုပ်တယ်ဆိုတော့ဒီလိုမျိုးเนาะဒီလိုမျိုးလှုပ်တာเนาะဒါရီအတွင်းနဲ့เนาะအတွင်းနဲ့ကိုခေလာလှုပ်တာတစ်ချောင်းလေးနေနဲ့ဒါရီထဲကိုထည့်ပြီးတော့เนาะအတွင်းနဲ့ရှင်ရောက်အောင်လှုပ်တာဒါဆွတ်နှက်ပြက်เนาะနောက်တစ်ခုကเนาะလက်ချောင်းအချင်းချင်းခေလာလှုပ်တာလက်ချောင်းအချင်းချင်းခေလာလှုပ်တာဒီလိုမျိုးဒီလိုမျိုးเนาะဒီလိုမျိုးတော့เนาะလက်နှစ်ဖက်ကိုခေလာဘယ်လိုလုပ်ရလဲဆိုရင်လက်နှစ်ဖက်ကိုဒီလိုထက်လိုက်เนาะကျွန်တော်တို့လက်ခုပ်တီးတယ်လို့မျိုးလက်ဖွာလက်ဖွာချင်းထက်ရတာမဟုတ်လက်တစ်ဖက်ရဲ့အပေါ်မှာနောက်လက်တစ်ဖက်ကိုဒီလိုတင်လိုက်တာเนาะတင်ပြီးတော့ဒီလိုမျိုးเนาะဒီလိုမျိုးလုပ်တာအဲ့ဒါခေလာလုပ်တယ်လို့ခေါ်တယ်အဲ့ဒါဆွတ်နှက်ဖြစ်လက်ချောင်းလေးတွေကိုเนาะနောက်တစ်ခုကဘာလဲဆိုတော့เนาะဒီတိုင်းမဲ့ခြေချောင်းလေးတွေကိုလည်းခေလာလုပ်တာဆွတ်နှက်ဖြစ်เนาะခြေချောင်းဘယ်လိုခေလာလုပ်ကမလဲเนาะကျွန်တော်တို့ဒီမှာနော်ဒီဘေဘက်ကလက်တန်းလေးနဲ့ခြေတန်းလေးကနေစပြီးတော့เนาะကျွန်တော်တို့တစ်ချောင်းချင်းဒီတစ်ချောင်းချင်းဒီခြေချောင်းလေးတွေကြားလေးတွေကိုเนาะညာဘက်6လောက်ကခြေတန်းအနေဘေဘက်6လောက်ရဲ့ခြေတန်းအတိတစ်ချောင်းလေးတစ်ချောင်းလေးအစင်လိုက်ခေလာလုပ်ပြီးတော့ဆေးကြောတာအဲ့ဒါဆွနက်ဖြစ်เนาะနောက်တစ်ခုကเนาะဥကောင်းတစ်ခုလုံးကိုမစားလို့တာဆွနက်ဖြစ်လေးပုံတစ်ပုံကိုမစားလို့တာတော့ Ferrous တစ်ခုလုံးကိုမစားလို့တာဆွနက်ဖြစ်နောက်တစ်ခုကနာကိုမစားလို့တာเนาะနာရဲ့အတွင်းနဲ့နာရဲ့အပြင်ကိုမစားလို့တာဆွနက်ဖြစ်เนาะဒါကဆွနက်เนาะလေးခုကိုမစားလို့တာဟုတ်တော့ပြဏရှင်ကြီးကဆွနက်လို့တော့မပြောเนาะမုစတဟပ်လောက်တော့ပြောတယ်เนาะဒီတော့လေးခုမစားလို့ချင်းကဝဇူမှာเนาะထဲလို့တင့်တယ်လို့ပြောတယ်ပြဏရှင်ကြီးလည်းရှိသလိုတချို့ကလေကုတ်မစားဝဇူမှာမလို့ဘူးလို့ပြောတယ်ပြဏရှင်နည်းရှိတယ်ဒါကြောင့်တချို့ချို့ဝဇူလုပ်တဲ့နေရာမှာလေကုတ်မစားလို့ရင်လည်းသူ့ကိုဘာမှအပြစ်တင်စရာမရှိဘူး။ဘာကြောင့်လဲလေကုတ်မစားကဒီလောက်ဟိုဆွနှက်ထဲမှာမပါဘူး။လေကုတ်မစားကလေဘင်းမစားလုံးဝမရှိ။လေဘင်းမစားတော့လုံးဝကိုဟိုလူကိုမလိုအပ်တာ။ဒါတော့လေကုတ်ကတော့မစားလို့ချင်းလုံးလို့ရတယ်မုစတဟပ်လောက်တော့ဖြစ်တယ်။နောက်တစ်ခုကဝဇူလုပ်တဲ့အခါမှာနော်အစင်းလိုက်လို့တာနော်အရင်ကုလီလုပ်တယ်ပြီးရင်နှာခေါင်းလေးရေးသွင်းတယ်ပြီးရင်မျက်နှာတစ်တယ်ပြီးရင်လက်စေးတယ်နော်ပြီးရင်နော်မဆာလုပ်တယ်ပြီးရင်ခြေထောက်စေးတယ်အထူးသဖြင့် Ferrous လေးကူကိုနော်အစင်းလိုက်လုပ်တာဆွနက်ဖြစ်နောက်တစ်ခုကနော်တစ်ခုပြီးတာနဲ့နောက်တစ်ခုလုပ်တာဥမာပြင်မျက်နှာတစ်ပြီးတော့အလုပ်တစ်ခုထားလုပ်လိုက်တယ်ပြီးတော့မှလက်လာစေးတာမျိုးမဟုတ်ဘူးဝဇူကိုဇက်တိုက်လုပ်ခြင်းနော်ဆွနက်ဖြစ်တယ်ဒါကဝဇူရဲ့ဆွနက်အချက်လေးတွေဖြစ်ပါတယ်နော်နောက်တစ်ခုကဘာလဲဆိုတော့နော်တချို့ချို့မီးတယ်နော်ဒီအင်သားနဲ့ရေချိုးခံတွဲနေတယ်အင်သားနဲ့ရေချိုးခံတွဲနေတဲ့နေရာမျိုးမှာဝဇူလုပ်လို့ရလားနော်များသောအားဖြင့်ဦးနောက်ပိုင်းအင်သားအိမ်တွေတော်တော်များများကအင်သားရေချိုးခံတွဲသွားနော်အင်သားရေချိုးခံတွဲပြီမဲ့လည်းပဲနော်အင်သားလည်းပဲသူ့အတူတတိတတ်တန်တတ်တတ်ရရနဲ့တတ်တတ်ပြပြန်ရှိတယ်ရေချိုးခံလည်းသူ့အတူတတိတတ်တန်နဲ့တတ်တတ်ရရတတ်တတ်ပြပြန်ရှိတယ်အင်သားရေလေရေချိုးခံနဲ့နော်အင်သားဟိုအညစ်အကြေးတွေလည်းပဲရေချိုးကန်နဲ့စီးစရာမရှိဘူးအဲ့ဒါဆိုရင်အဲ့ဒီလိုတွေ့တာဘာမှပြဿနာမရှိဘူးဘာမှပြဿနာမရှိနော်နောက်တစ်ခုကနော်ကျွန်တော်တို့အခုဆိုရင်ဘူထိုင်အင်သားနဲ့ရေချိုးကန်နဲ့တွေ့တယ်နော်အဓိကဘာလဲဆိုတော့အင်သားနဲ့ရေချိုးကန်မတွေ့ရဘူးဆိုတာနော်ရေချိုးကန်နဲ့ဝင်တဲ့အချိန်အင်သားရဲ့အညစ်အကြေးတွေကရေချိုးကန်နဲ့ဟိုပိတ်စင်နေမဲ့မြည်နေရမယ်ဒါမျိုးအခြေအနေကိုပြောတာနော်လောလောဆယ်များသောအားဖြင့်ကျွန်တော်တို့ဘူထိုင်အင်သားနဲ့ရေချိုးကန်နဲ့တွဲတာလုံးမဆိုရင်လည်းရိုးအင်သားချိုးကန်နဲ့တွဲတဲ့အိမ်အများစုကတတ်တရရတတ်တတ်ရှင်းရှင်းရှိတယ်ဆိုရင်ဘာမှပြဿနာမရှိဘူး။နော်တလောကတချို့မီးတယ်။နော်အဲ့လိုအင်သားရေချိုးကန်တွဲဆောက်တာမပိုင်ဘူးလား။နော်ဟိုဆိုပြီးတော့ကြားတယ်လို့ပြောတယ်။ဒါပေမဲ့အဲ့လိုလည်းပဲမရှိပါဘူးပိုင်တယ်။နော်ကျွန်တော်တို့လူတစ်ယောက်ကနော်သူ့လိုအပ်ချက်ချောက်အင်သားကိုနော်အင်သားကိုကိုယ့်ရဲ့အိတ်ခန်းရဲ့နီးနီးနာနာမှာထားတယ်ဒါလည်းပဲပြဿနာမရှိဘူးပိုင်နေရေချိုးကန်နဲ့တဆက်ထဲထားတယ်တော့နှစ်ခုလုံးတတ်တန့်ရှိရှိပဲဒါလည်းပဲပိုင်နေ။ဘာကြောင့်လဲဆိုရင်တမရမကြီးဆလလောအလိစလမ်ကတော့တမရမဆလလောဆမ်နောက်ဆုံးချိန်ဝေဒနာခံစားရတဲ့အချိန်မှာတမနောထပြီးတော့အစ်စင်ညာမသွားနိုင်ဘူး။ဒါတော့အစ်စင်ညာသွားဖို့ခွတ်
تمام سلام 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 اللهم اجعلني من التوابين واجعلني من المتطهرين سوبيرو نو موكاونغين كو جي بيرو تو تيتوا فات تيتوا نه اتوتو كلمه شهاده تو فات اشهد ان لا اله الا الله واشهد ان محمدا عبده ورسوله دا فات جاون دمرمجي صلى الله عليه وسلم سيغاني بيرو ثابت شي ادبيغا اللهم اجعلني يا الله جنو ميو كو بيلو بيرو موبا من التوابين توبه لوتي دوري يي اتهري داني الله بيلو بيرو موبا واجعلني من المتطهرين نو يا الله جنو ميو كو نو تان بيان سوا ني تاين ني دوري تان شين سين جي له دوري ٹھے گا ني بيرو الله شين بيلو بيبا سو بيرو اري لو ادبي يا نو اي نو تو اري شي له جنو رو اكو نو اشي ما سو ين له چيت دا نو لكو سي ده چين فاتت تو آ နော်မျက်နာကိုစီးတဲ့အချိန်ဖတ်တဲ့သူကနော်ခြေထောက်ကိုစီးတဲ့အချိန်ဖတ်တဲ့သူကဒီသူဝါတွေကတော့ဟာဒီသ်နဲ့အထောက်အထားရှိတဲ့သူဝါတွေတော့မဟုတ်ဒီသူဝါတွေကသူပဲလည်းပဲပြနာရှင်တွေကအထူးသဖြင့်နော်ရှိသူတော်စင်တွေကဒီသူဝါတွေကိုဖတ်ခဲ့သူဝါတွေရဲ့အတိတ်ပဲအရန်ကောင်းနော်သူဝါတွေရဲ့အတိတ်ပဲအရန်ကောင်းနော်ဒီတော့ဒီသူဝါတွေဒီဖတ်ရင်ကောင်းတယ်မဖတ်လို့လည်းပဲဘာမှပြဿနာမရှိနောက
เนาะอะกูเนาะมัตยะบีตองอ่ะเมถ่ายมีตองอ่ะเมรู้อะหลูตําหมัดท่าราတော့ไม่ရှိเนาะทีတော့โหถ่ายบีตองနိုင်เลยเว้ยยะเลยตะชู่อ่ะตําหมูมัตยะบีตองอ่ะเมอะหลูทิ้งจ่าเลยมัตยะบีตองหลูเลยเว้ยยะเลยถ่ายบีตองหลูเลยเว้ยยะเนาะอดิတော့วุซูมาจั่นนี่ยีဆိုတော့ဘာကိုပြောတာလဲဆိုရင်ခုခေခုခါတော့ကျွန်တော်တို့လော်တာရီအိုးတွေနဲ့ဝူဆူလုတ်တယ်အဲ့ဝူဆူလုတ်ရင်လုတ်ရင်လုတ်ရင်လည်းဝူဆူတော့လုတ်တဲ့ခြေတွေနဲ့ဝူဆူကိုဝူဆူလုတ်ဖို့ယူထားတဲ့ခြေတွေအိုးမကုံသွားဘူးအထဲမှာခြံသေးတယ်အဲ့အဲ့ဒီခြံတဲ့ခြေကိုတောက်လိုက်တာပေါ့နော်ဒီတော့ကျွန်တော်တို့အခုပိုက်နေဆိုရင်တော့ပိုက်ကတော့ဒါကတော့ဖွင့်တဲ့တော့ကြာနေမှာပဲဒီတော့ပိုက်နေဆိုရင်တော့ဘလုံးဆုတော့ဒီဆွနတ်ကိုအသာလုတ်တဲ့အနေနဲ့တော့ပိုက်ကကြီးနည်းနည်းယူပြီးတော့တောက်လိုက်တာဒါလည်းပဲတောက်လို့ရတယ်ဒါလည်းပဲအလူတော်ကဘာလဲဆိုရင်ဝူဆူလုတ်ချင်းကြောင့်တော့အသစ်တော်မှာဖဇီလက်တွေရှိထားတယ်မျက်နာတွေခြေတွေလက်တွေဝူဆူလို့ရင်စီးတယ်နေရာတွေကနေပြီးတော့ကိုနာတွေကျွတ်သွားတယ်တနည်းအားဖြင့်အပြင်ပိုင်းတန့်သွားတယ်အပြင်ပိုင်းတန့်သွားတော့အပြင်ပိုင်းတန့်တယ်လို့ဒီရေကိုမျိုးချလိုက်တယ်အလိုသဘောကရလအပြင်တန့်တယ်လို့အတွင်းကိုလည်းပဲလက်ရှင်တန့်ရှင်းအောင်လုပ်တော့မှုပေးလိုက်ပါဆိုတဲ့အလိုသဘောဖြစ်တယ်အလိုသဘောဖြစ်တယ်ဒါဝူဆူရေကိုတော့တောက်ချင်းရဲ့တော့ဒီအလိုသဘောဒီလိုဖြစ်နိုင်တယ်ဆိုပြီးတော့ပြင်နာရှင်တွေကတင်ပြနော်ဒါကဝူဆူနဲ့ပတ်သက်ပြီးကျွန်တော်တို့တည်တည်တိထိုက်တဲ့မစအလာလေးတွေဖြစ်ပါတယ်။နော်ဝူဆူလုံပြီးတဲ့နောက်နော်တီတဝါနဲ့နော်တုတ်လို့လည်းပဲရတယ်လို့မတုတ်လို့လည်းပဲရတယ်။နော်ဒါပေမဲ့လည်းပဲပြင်နာရှင်တွေကဗာတင်ပြလဲဆိုတော့နော်ဝူဆူနဲ့ဝူဆူလုံပြီးတဲ့နောက်တဝါနဲ့တုတ်တော့တုတ်ပါ။ဒါပေမဲ့လည်းပဲလုံးဝပြောင်းချောင်းနေအောင်တော့မတုတ်နဲ့တဲ့ဝူဆူလုံထားတယ်ဆိုတော့အဆူတက်လီတော့ခြံတာကောင်းနေတဲ့ဒါကနော်ဝူဆူလုတ်ချင်းရဲ့ဘာကတ်တကူဒီမှာချမ်းနေလေနော်ဒီတော့ပြောင်းချောင်းတမန်မဆလောက်ဆန်းနော်များသောအဖြစ်မတုတ်ခဲ့တာမျိုးတွေလည်းပဲရှိတယ်အဲ့ဒီအတွက်ကြောင့်မို့လို့နော်ဒီတော့ဟိုတုတ်တော့တုတ်အကဲကိုလိုအပ်လို့တုတ်နေဆိုရင်တုတ်ဒါပေမဲ့ပြောင်းချောင်းနေအောင်မတုတ်ဝူဆူရဲ့နော်အဆူတက်လေတော့နော်လက်တွေမျက်နှာတွေခြေထောက်တွေမှာ
ချန်ခဲ့တာဘာကြောင့်လဲဆိုရင်ဟာဒီသ်တော်မှာတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်မိတော်မူထားတဲ့ကီယာမတ်ဒီချိုင်တမန်တော်မြတ်ဆလ္လာလာဟူဆန်ကမိမိရဲ့အမတ်အမသားတွေကိုကောက်ဆက်ရေကန်ကကြီးကိုရောလန်နဲ့ကိုရောတိုက်တော့ကိုရောတိုက်နေဆိုတော့ဒီလောက်များပြားတဲ့ကမ္ဘာလူသားတွေထဲမှာတမန်တော်မြတ်ဆလ္လာလာဟူအလัยဟိဆလမ်ကမိမိရဲ့အမတ်အမသားတွေကိုဘယ်လိုလုပ်မှတ်မိမှာလဲဆိုတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်အမိရှိတဲ့ငါအမတ်အမသားတွေရဲ့ဝူဇူရဲ့လက္ခဏာတွေထင်ရှားနေလိမ့်မယ်တဲ့။အော်ထင်ရှားနေအလိုတော့ပါလဲဆိုတော့ကျွန်တော်တို့ဝူဇူလုပ်ရင်တော့ဒီစီးကြောရတယ်ဝူဇူလုပ်တဲ့အစိပ်ပိုင်းတွေကကီယာမတ်နေ့ကျရင်နေဝင်ပြီးတော့တောက်ပါနေလိမ့်။အဲ့ဒီလင်းဝင်တောက်ပါမှုကိုကြည့်ပြီးတော့တမန်တော်မြတ်ဆလ္လာလ္လာဟူအလัยဟိဆလမ်ကဒါနာရဲ့အမတ်အမသားဆိုပြီးတော့တမန်တော်မြတ်ကြီးဆလ္လာလ္လာဟူအလัยဟိဆလမ်မမီလိုက်မယ်နော်အဲ့ဒီခါတမန်တော်ဆလ္လာလ္လာဟူဆန်မိမိအွမတ်အွမတ်သားတွေကိုကောင်းဆယ်ပေးခန်းကြီးခေါ်ခေါ်ပြီးတော့တမန်တော်ဆလ္လာလ္လာဟူဆန်တိုက်ကြွေးလိုက်မယ်ဆိုပြီးတော့အဲ့ဒီလိုတုံ့ပြန်မှုလာရှိထားပါတယ်အလ္လာဟ်ရှင်မတ်တခင်ကျွန်တော်အားလုံးကိုတင်ပြပါချက်လက်များလိုက်နာနိုင်တဲ့တော်ဖစ်ချင်မြတ်တော်မူပါသည်ဆူဘဟာနာရဘီယယ်အာလဝဟာဘ်အလ္လာဟုမ်မဆလ္လီအလာစัยယဒီနာမုဟမ္မဒင်ဝအလာအာလီစัยယဒီနာမုဟမ္မဒင်ဝဘာရစ်ဝဆလမ်ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار ربنا ظلمنا أنفسنا وإن لم تغفر لنا وترحمنا لنكونن من الخاسرين رب اغفر وارحم أنت خير الراحمين رب ارحمهم